အားလုံးပဲမင်္ဂလာပါကျွန်တော်တို့ Bank Education Institute နဲ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့တော့ကျွန်တော်တို့ပြောရမယ့်အကြောင်းအရာကတော့အရင်ကစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဒီဟာအရန်လည်းအသုံးများတယ်ပြောရမယ်ဆိုရင်ဒီ TeamViewer လို့ခေါ်တဲ့ဒီ program application ကိုကျွန်တော်ကမိတ်ဆက်ပေးမလို့ပေါ့နော်TeamViewer ဆိုတာဘာလုပ်တဲ့ကောင်လဲဆိုရင်ကျွန်တော်ဒီမှာရေးထားတဲ့အတိုင်းပဲဒီတခြားကွန်ပျူတာကိုမိမိကွန်ပျူတာကနေတဆင့်အဲ့လိုမျိုးလှမ်းပြီးတော့ထိန်းချုပ်တာနော်လှမ်းပြီးတော့ control လုပ်တာနော်အဲ့ဒါကိုဒီ application ဒီ program နဲ့ကျွန်တော်တွေသုံးလို့ရတယ်ပေါ့နော်အဲ့တော့ဒီကောင်ကဘလို့အကျိုးရှိလဲဆိုလို့ရှိရင်ဥပမာကျွန်တော်အနေနဲ့ကျွန်တော်ဘလို့သုံးခဲ့လဲပြောရမယ်ဆိုရင်ဒီကျွန်တော်ကိုဗစ်အချိန်တစ်လျှောက်လုံးပေါ့နော်ကိုဗစ်ကာလတစ်လျှောက်လုံးပေါ့နော်အလုပ်ခွင်ကိုဒီသွားပြီးတော့အလုပ်လုပ်เสียမလိုဘူးပေါ့နော်အိမ်ကနေပြီးတော့ဒီအလုပ်လုပ်လို့ရတယ်နော်ဒါပေမဲ့ဖြစ်ချင်တော့ကျွန်တော်အိမ်ကကွန်ပျူတာမှာကျတော့အလုံးနဲ့သက်ဆိုင်တဲ့ဒီဘယ်လိုပြောရမလဲအရာတွေဘာမှမရှိဘူး data တွေအလုံးနဲ့သက်ဆိုင်တဲ့စာရွက်စာတမ်းတွေဒီကွန်ပျူတာမှာဘာမှမရှိဘူးဒီ application တွေလည်းဘာမှမရှိအဲ့တော့ဘာလုပ်ကလဲဆိုလို့ရှိရင်ဒီကျွန်တော်အိမ်ကနေပြီးတော့ကျွန်တော်အိမ်ကွန်ပျူတာကနေပြီးတော့ဒီ TeamViewer ကိုသုံးပြီးတော့ကျွန်တော်အလုပ်ခွင်မှာရှိတဲ့ကွန်ပျူတာကိုလှမ်းထိန်းချုပ်ပြီးတော့အဲ့ကွန်ပျူတာတွေကိုဝင်ရောက်ပြီးတော့ကျွန်တော်ဒီလှမ်းပြီးတော့သုံးတယ်ပေါ့နော်ကျွန်တော်အိမ်ကနေတစ်ဆင့်အဲ့လိုမျိုးသုံးတယ်ပေါ့နော်အခုချိန်ဒီအဲ့ကျွန်တော်အခုချိန်ဒီအဲ့လိုမျိုးပဲသုံးမယ်တခါလေကြောက်လို့ရှိရင်ကျွန်တော်တို့တငယ်ချင်းတွေဘာတွေကဖြစ်စေသူ့ကွန်ပျူတာမှာအဲ့လိုမျိုးဘယ်လိုပြောမလဲapplication တစ်ခုကိုinstall မလုပ်တတ်ဘူးပဲဖြစ်ဘာဖြစ်အဲ့လိုမျိုးဆိုရင်ကျွန်တော်ကဝင်ပြီးတော့သူ့ကွန်ပျူတာကိုလှမ်းပြီးတော့ဝင်ပြီးတော့ဝင်ကူလို့ရတယ်ပေါ့နော်အဲ့လိုမျိုးဓာတ်ရိုက်သူ့အိမ်ထိသွားပြီးတော့မကူဘဲနဲ့ကျွန်တော်တို့အိမ်ကနေပြီးတော့ဖြစ်ကျွန်တော်တခြားနေရာကနေပဲဖြစ်သူ့ကွန်ပျူတာဝင်ထိန်းလို့ရတယ်အဲ့လိုမျိုးအမျိုးမျိုးကျွန်တော်တို့ဒီလိုမျိုးTeamViewer သုံးပြီးတော့လှမ်းပြီးတော့ထိန်းလို့ရတယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်ဒီ TeamViewer တက်ဆင်ခြင်းအကောင်ဘယ်လိုတက်ဆင်မလဲဆိုတာကိုကျွန်တော်တို့အတူတူကြည့်လိုက်ရအောင်နော် Okay โอเคအဲ့တော့ကျွန်တော်တို့ TeamViewer ကိုတက်ဆင်မယ်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်ကလဲဆိုလို့ရှိရင်ဒီအရင်ဆုံးဒီမှာမှာပဲဒီ TeamViewer ဆိုပြီးတော့ TeamViewer download ဆိုပြီးကျွန်တော်တို့ဒီမှာ Google မှာပဲရိုက်ပြီးတော့ရှာလိုက်မယ်အဲ့လိုမျိုးဆိုရင်တန်းပြီးဒီပထမအဆုံးနေရာမှာ TeamViewer သူ့ရဲ့ဒီ website ကိုဝင်သွားပါတော့ဝင်သွားပြီဆိုလို့ရှိရင်ဒီမှာအောက်မှာကြည့်မယ်ကျွန်တော်တို့ရဲ့ TeamViewer for Windows ကျွန်တော်က Windows ဆိုတော့ Windows တန်းပြီးတော့ဒီမှာရှိပြတချို့ကကြတော့ဒီ MacBook သုံးတာApple သုံးတာပေါ့လေဖြစ်နိုင်တယ်တခြား OS သုံးနေသူတွေကဒီမှာလုံနိုင်တယ်ပေါ့နော်ပြီးဒီကဘာဒီကွန်ပျူတာမှာသုံးလို့ရမှာမဟုတ်ဘူး Android တို့ပေါ့ဒီဖုန်းထဲကနေပြီးတော့လေတခြားကွန်ပျူတာကိုလှမ်းထိန်းလို့ရတယ်နော်ဒါပေမဲ့ဒီဖုန်းထဲဟာတော့ကျွန်တော်မပြောပြတော့ဘူးအကောင်လုံးကခက်ဆင်မဲ့ဆိုတော့ကျွန်တော်ကွန်ပျူတာဖြစ်တဲ့ဒီ Windows ကနေပြီးကျွန်တော်လှမ်းထိန်းမယ်အဲ့တော့ Windows မှာဆိုရင် 64bit version နဲ့ 32bit version ဆိုပြီးရှိအခုနောက်ပိုင်းကွန်ပျူတာတော်တော်များ 64GB version ဖြစ်တော့64 version ကိုကျွန်တော်ဆွဲလိုက်မယ်ပေါ့နော်သူများတချို့ကွန်ပျူတာ32bit ရှိလို့ရှင်လဲဒါကိုဆွဲလို့ရတယ်အဲ့တော့ကျွန်တော်ကဒီ 64bit ကိုဆွဲလိုက်မယ်ဆွဲမယ်ဆိုလို့ရှိရင် okay ကျွန်တော်တို့ခဏစောင့်လိုက်မယ်စောင့်ပြီးလို့ရှိရင်ဒီမှာဆွဲပြီးသွားပြီပေါ့နော်ဆွဲပြီးသွားလို့ရှိရင်ကျွန်တော်ဒါကိုဖွင့်လိုက်မယ်နော်ဖွင့်လိုက်ဆိုရင်ဒီမှာ install လုပ်ကတော့မယ်အဆင့်ကိုကျွန်တော်တို့ရောက်ပြီအဲ့တော့ install လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကတော့ဒီမှာဒီ default installation နော်ဒီကောင်းကိုပဲရွေးလိုက်နော်ပြီးရင် accept next ဆိုပြီးတော့လုပ်မယ် okay မြန်တယ်ဒီကောင်းအရင်မြန်တယ်နော်အဲ့လောက်ကြီးမကြောက်Okay ခဏဆောင်ပြီးတဲ့အချိန်မှာကျွန်တော်install လုပ်ပြီးသွားပြီเนาะ install လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာငါတို့ရဲ့ပုံမှန် terms and condition လေးတွေရှိရပါတော့သူတို့ရဲ့စီမင်းစည်းကမ်းလေးရှိရအဲ့တော့လက်ခံမလားဆိုပြီးတော့ဒါလက်ကိုလက်ခံရမယ် accept ဆိုပြီးနေပြီးတော့ continue ဆိုပြီးလုပ်လိုက်okay အဲ့တော့ကျွန်တော်တို့ဒီတက်ဆင်ခြင်းအကြောင်းကိုကျွန်တော်တို့အခုပြောပြီးပြီပေါ့နော်အဲ့တော့တက်ဆင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အခုဘယ်လိုပေါ်နေလဲဆိုလို့ရှိရင်အခုကျွန်တော်တို့ဒီ TeamViewer ကိုကျွန်တော်ဝင်ကြည့်မယ်ဝင်ကြည့်လို့ရှိရင်အခုလိုမျိုးဒီလိုမျိုး screen ပေါ်နေရပေါ့နော်အခုကျွန်တော်တို့ install လုပ်ပြီးရင်ဒီလို screen ပေါ်နေလိမ့်မယ်ဥပမာအနေနဲ့ကျွန်တော်ပြောမှာပေါ့နော်တခြားကွန်ပျူတာကိုကျွန်တော်တို့လှမ်းထိန်းမယ်ဆိုလို့ရှိရင်ကျွန်တော်ကဘာလို့လဲဆိုရင်အဲ့ကွန်ပျူတာမှာရှိရဲ့ဒီ ID နဲ့ password ကိုကျွန်တော်တို့လိုအပ်တယ်အဲ့တော့ app ID နဲ့ password ကဘယ်နေရာမှာပြနေလဲဆိုလို့ရှိရင်အခုဒီနေရာမှာကြည့်ဒါကကျွန်တော်ကွန်ပျူတာရဲ့အခုလက်ရှိကျွန်တော်သုံးနေတဲ့ကွန်ပျူတာရဲ့ ID နဲ့ password နော်အဲ့လိုကောင်မျိုးကိုဒီတခြားကွန်ပျူတာမှာလည်းကျွန်တော်ထိန်းချင်တဲ့ကွန်ပျူတာမှာလည်းဒီကောင်ကဒီနေရာမှာဒီလိုပေါ်နေလိမ့်မယ်နော်ဥပမာကျွန်တော်တို့တငယ်ချင်းတယောက်ကွန်ပျူတာကိုထိန်းချင်တယ်ပဲသဘောထားအဲ့ဒါဆိုရင်ကျွန်တော်ကသူ့ကိုမေးမရမယ်မင်းရဲ့ကွန်ပျူတာ ID နဲ့ password ကဒီနေရာမှာဒီလိုပေါ်နေရယ်
နော်ဘာလဲဆိုပြီးတော့မေးရမယ်မေးတော့မှ तू ကပြောပြတော့မှကျွန်တော်တို့ကဒီနေရာမှာ partner ID ကိုကျွန်တော်တို့ကလှမ်းထည့်မယ်ပြီးလို့ရှိရင် connect နှိပ်မယ်အဲ့ဒါဆိုရင် तू က password ပါထပ်တောင်းလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကဒီလိုမျိုးတကယ်ချင်းကွန်ပျူတာမှာပေါ်နေတဲ့ password ကိုကျွန်တော်တို့ကထည့်လိုက်ရုံပဲပြီးလို့ရှိရင်ဒီ connect ကိုနှိပ်လိုက်ပြီဆိုတာနဲ့ကိုတခြားကွန်ပျူတာမှာကျွန်တော်တို့ကဝင်သွားလိုက်မယ်နော်ဒါပေမဲ့အခုကျွန်တော်ပြောချင်တာကြောင့်အဲ့ဒါလည်းဟုတ်တယ်အဲ့ဒါလည်းနီလန်တစ်ခုဒါပေမဲ့အဲ့လိုမျိုးတခြားကွန်ပျူတာကိုလှမ်းထိန်လို့ရတဲ့နီလန်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော် email နဲ့ဘယ်လိုပြောမလဲကျွန်တော်တို့ဒီကောင်ကိုဒီ sign up လုပ်ပြီးတော့ sign in လုပ်ထားလို့ရှိရင်အဲ့လိုမျိုးဒီ ID ရဲ့ password တွေရိုက်เสียမလို့အမြဲတမ်းလို့လှမ်းထိန်လို့ရတယ်ဒါကြောင့်ခုနကျွန်တော်ပြောချင်တဲ့ဒီတငယ်ချင်းတွေကွန်ပျူတာကိုလှမ်းထိန်တာမဟုတ်ဘဲねကျွန်တော်တို့ရဲ့ဒီကွန်ပျူတာကိုပဲလှမ်းထိန်တာပေါ့နော်တခြားနေရာမှာရှိနေတယ်ကျွန်တော်ကွန်ပျူတာကိုလှမ်းထိန်တာဥပမာကျွန်တော်ဆိုရင်ဒါကျွန်တော်အိမ်ကကွန်ပျူတာเนาะအဲ့တော့ကျွန်တော်ရဲ့အလုပ်ခွင်မှာရှိနေတဲ့ကွန်ပျူတာကိုလှမ်းထိန်ခြင်းတယ်အဲ့ဒါဆိုရင်ကျွန်တော်ကအမြဲတမ်းကျွန်တော်တစ်ခေါက်ထိန်မဲ့လုပ်တိုင်းဒီ ID နဲ့ password ကိုရိုက်မထည့်ခြင်းဘူးနော်ဘာလို့ဒီကောင်ကအမြဲတမ်းဒီမှာဒီလိုနှိပ်လို့ရှိရင်ဒီကောင်အမြဲတမ်းလေးပြောင်းသွားနိုင်တယ်အဲ့တော့ကျွန်တော်ဒီကောင်မလုပ်ပဲနဲ့အမြဲတမ်းဟိုထိန်းခြင်းသလိုထိန်းခြင်းတယ်နော်အဲ့တော့ကျွန်တော်ကဘာလုပ်ကြမလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော်က TeamViewer အကောင့်ဖွင့်ရတယ်အကောင့်ဖွင့်ဘယ်လိုဖွင့်လဲဆိုဒီမှာ sign in ဆိုပြီးအရင်ဆုံးကျွန်တော်ကမရှိတဲ့အခါကျတော့ဒီမှာ sign in ဆိုပြီးတော့ပေါ်နေလိမ့်မယ်အဲ့တော့အရင်ဆုံးနှိပ်လိုက်နှိပ်ပြီးလို့ရှိရင်ဒီမှာဟိုအကောင့်မရှိသေးတဲ့သူတွေက sign up လုပ်ကြတယ်sign up လုပ်လို့ရှိရင်ဒီမှာ your name နာမည်ထည့်မယ်ပြီး email ထည့်မယ်ပြီးလို့ရှိရင် password ရယ်ပြီး confirm password ရယ်เนาะအဲ့လိုမျိုးထည့်ပြီးလို့ရှိရင်ကျွန်တော် next လုပ်လိုက်မယ်เนาะအဲ့ဒါလုပ်ပြီးလို့ရှိရင်ကျွန်တော်အဲ့လိုနီးလန်းနဲ့ကျွန်တော်တွေက sign up လုပ်လို့ရတယ်เนาะလုပ်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်ကဘာလုပ်လို့ရမလဲ sign in လုပ်လို့ရပြီကျွန်တော်ကကျတော့ sign up လုပ်ပြီးသားဆိုတော့ sign in လုပ်ရုံပဲအဲ့တော့ကျွန်တော်ကအခုဒီမှာကျွန်တော် sign in လုပ်လိုက်မယ်เนาะခုနထည့်ထားတဲ့ဒီ email နဲ့ password တွေကိုရိုက်လိုက်ပြီးရင်ဒီကောင်လေးအမှန်ချက်ထားလို့ရှိရင်ကျွန်တော်ကဒါအမြဲတမ်းဒီ TeamViewer ကအမြဲတမ်းပွင့်တိုင်းကိုဝင်နေလိမ့်မယ် sign လုပ်လိုက် okay ဝင်သွားပြီ sign လုပ်လိုက်ဒီနေရာမှာကြည့်ခုနလိုမျိုး sign ဆိုပြီးပေါ်မနေတော့ကျွန်တော်တို့ဟာဝင်ပြီးသွားပြီဝင်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာမဟုတ်တော့ပဲねဒီကနေကျွန်တော်ဝင်ရတာမဟုတ်တော့ပဲねเนาะဒီကောင်ဒီမှာကျွန်တော်တို့ရဲ့ဒီမှာကြည့်စီเนาะဒီမှာစရင်ရှိနေတယ်เนาะအခုဒီလိုမျိုးဒီမှာကျွန်တော်ဒီကွန်ပျူတာမှာ sign in လုပ်တယ်လို့မျိုးကျွန်တော်လှမ်းထိန်းခြင်းနဲ့ကွန်ပျူတာမှာလည်း sign in လုပ်ထားရတယ်เนาะဒီ TeamViewer ကိုဖွင့်ပြီးတော့ sign in လုပ်ထားကျွန်တော်ဆိုရင်ကြည့်ကျွန်တော်လှမ်းထိန်းခြင်းတဲ့ကောင်ဒီစရင်ထဲမှာအများကြီးပဲကျွန်တော်ဒီ account နဲ့တုံးနေတဲ့စရင်အကုန်လုံးဒီနေရာမှာပေါ်နေလိမ့်မယ်ကွန်ပျူတာเนาะဒီပွင့်နေတဲ့ကွန်ပျူတာတွေပေါ့เนาะဥပမာကျွန်တော်ဆိုရင်ဒီကျွန်တော်ရဲ့ဒီ lab ပေါ့ကျွန်တော်ဒီကျောင်းပေါ့เนาะဒီဘယ်လိုအလုပ်ခွင်ပေါ့เนาะအဲ့ကွန်ပျူတာကျွန်တော်24 hour ဖွင့်ထားတဲ့အတွက်ကြောင့်ဒီမှာပွင့်နေတဲ့ကွန်ပျူတာလေးကဒီလိုမျိုးလေးကျွန်တော်ပြင်နာမည်ပေးရ Zimin Lab ဆိုပြီးတော့เนาะနာမည်ပေးရဒီကောင်လေးကပွင့်နေတယ်เนาะဒီကောင်ကိုကျွန်တော်လှမ်းထိန်လို့ရတယ်ဒီနေရာမှာเนาะပြီးရင်နောက်တစ်ခုပွင့်နေတဲ့ကွန်ပျူတာဘာလဲဆို Zimin Home ဆိုတာကြောင့်ဒီကျွန်တော်လက်ရှိအခုလက်ရှိအသုံးပြုနေတဲ့ကွန်ပျူတာမှာ disk ကွန်ပျူတာဒီကွန်ပျူတာဆိုပြီးတော့ပြောတယ်အဲ့တော့ကျွန်တော်တို့ကဟိုဘက်ကကောင်ကလည်းပွင့်နေရောအဲ့ကောင်ကိုကျွန်တော်လှမ်းထိတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့က clip နှစ်ချက်ဒီကောင်ကိုနှိပ်လိုက်အောင်မယ်အဲ့ဆိုရင်ဒီမှာကြည့် connecting ဆိုပြီးခဏစောင့်နေတယ် okay ဝင်သွားပြီလမ်းထိန်လို့ရပြီဒီမှာကျွန်တော်ကွန်ပျူတာကိုရောက်လာပြီ okay password နှိပ်လိုက်ဆိုပြီးတော့ဒီကွန်ပျူတာတော့ပွင့်နေရမှာပေါ့နော်ပွင့်နေရမှာ okay ကျွန်တော်ရဲ့ကွန်ပျူတာကိုရောက်လာပြီနော်ကျွန်တော်ရဲ့ဒီတခြားကွန်ပျူတာကျွန်တော်အခုလက်ရှိသုံးနေတဲ့ကွန်ပျူတာမဟုတ်ဘဲねတခြားကွန်ပျူတာကိုရောက်လာပြီဒီမှာကြည့်အခုဒီအောက်ကဟာကျတော့ကျွန်တော်အခုသုံးနေတဲ့ကွန်ပျူတာဖြစ်ပြီးတော့ဒီမှာရှိနေတဲ့ကောင်ဒီ window နော်ဒီကောင်ကကျတော့ကျွန်တော်ရဲ့အခုလှမ်းထိန်းနေတဲ့ remote နဲ့လှမ်းထိန်းနေတဲ့ကွန်ပျူတာဖြစ်တယ်အဲ့တော့ဒီလို screen ပေါ်နေရယ်ဒီလို screen ပေါ်နေရအောင်ကျွန်တော်တို့ကဒီတေချာကိုတကယ်ကွန်ပျူတာလိုမျိုးသုံးကျင်တယ်ဆိုလို့ရှိရင်ဒီကောင်လေးကိုဒီကောင်ဘေးနှိပ်လိုက်ပိတ်လိုက်ပေါ့ပိတ်တာမဟုတ်ဘူးเนาะဒီကောင်လေးကို hide လိုက်နော် hide ပြီးလို့ရှင်ဒီကောင်လေးပေါ်နေရတယ်မဟုတ်လားအဲ့ကောင်လေးကိုလည်းဒီမှာဒီခလုတ်လေးနှိပ်ပြီးတော့ hide လိုက်လို့ရပြီးဒီအပေါ်ကဒီ screen မပေါ်ခြင်းဘူးမဟုတ်လားမပေါ်ခြင်းဘူးဆိုကျွန်တော်ကဘာလုပ်မလဲဆိုဒီမှာကြည့် switch to full screen mode အပြည့်ကိုသွားခြင်းတယ်ဆိုရင်ဒီမှာလုံးဝအပြည့်ကိုရောက်သွားပြီနော်အဲ့တော့ကျွန်တော်ကဒီကောင်ကိုကျွန်တော်သုံးခြင်းတယ်လို့လှမ်းသုံးလို့ရပြီဥပမာအနေနဲ့ပြောမယ်ပေါ့နော်အဲ့ဆိုရင်ဒီမှာကျွန်တော်တို့ဒီမှာဗီဒီယိုတွေပါရအကုန်လုံးဒီကွန်ပျူတာကိုလှမ်းထိန်လို့ရတယ်နော်အခုအကုန်လုံးသုံးရတယ်ကျွန်တော်ကိုယ့်ရဲ့အခုကိုကွန်ပျူတာအခုလက်ရှိသုံးနေတဲ့ကွန်ပျူတာလိုမျိုးအကုန်လုံးဒီကောင်ကိုလှမ်းသုံးလို့ရပြီနော်အဲ့ဒါကိုပြောချင်တာအဲ့တော့အရန်ကိုအဆင်ပြေတယ်ပေါ့နော်ကျွန်တော်အိမ်မှာရှိနေပေမဲ့ဒီ
ကျောင်းဒီအလောက်ကကွန်ပျူတာကိုအသုံးပြုပြီးကျွန်တော်အလုပ်လုပ်လို့ရပြီအဲ့တော့နော်အခုဒီမှာတခြားကြည့်ရမယ့်ဟာလေးရှိတယ်ဒီကောင်လေးအောက်လေးပြန်ချလိုက်အောက်လေးပြန်ချမယ်ဆိုရင်ဒီမှာတချို့နည်းနည်းသိရမယ့်ဟာကဘာလုပ်လို့ရလဲဆိုတော့ကြည့်မယ်ဒီမှာ file extra ဆိုတာလေးကိုကျွန်တော်တို့တွေတစ်ချက်သွားကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကြည့် screenshot ကျွန်တော်ရဲ့ဒီကွန်ပျူတာကို screenshot ရိုက်လို့ရတယ်ပြီးရင် recording လုပ်လို့ရတယ်နေ့လိုက် recording လုပ်လို့ပြီးရင် file transfer ဆိုတာကျတော့ကျွန်တော်ဘယ်လိုထိန်းနေတဲ့နော်ကွန်ပျူတာကနေပြီးတော့ဒီအထိန်းခံထိနေတဲ့ကွန်ပျူတာကို file ပို့လို့ရတယ် file အရွှေ့အတွင်းလုပ်လို့ရတယ်နော်အဲ့လိုမျိုးလဲလုပ်လို့ရတယ် okay ကျွန်တော်အဲ့ဒါကိုစမ်းကြည့်မယ် open file transfer ကိုတစ်ချက်နှိပ်လိုက်မယ်ဒီမှာကြည့်နော်အခုဒီမှာကြာတော့ဒါကဘာလဲဆိုရင် home local computer ကျွန်တော်အခုဘယ်လိုပါကျွန်တော်ရဲ့ကွန်ပျူတာပေါ့နော်လက်ရှိကျွန်တော်ရှိနေတဲ့ကွန်ပျူတာဒါကကြာတော့ကျွန်တော်လှမ်းထိန်းနေတဲ့ကွန်ပျူတာအဲ့တော့ဒီဘက်ကနေဒီဘက်ကိုတစ်ခုပို့မယ်ဆိုရင်ဥပမာ desktop ကဒီ recursion.ppth ဆိုတဲ့ဒီ PowerPoint file လေးတစ်ခုကျွန်တော်ပို့မယ်ဆိုရင်ဘာမှမလုပ်ဒီလိုဆွဲဝါရုံပဲfolder ရွေးရဘယ်မှာထားမှာလဲ desktop ပေါ်မှာပဲထားမယ်နော်အဲ့တော့ဒီမှာဒီကောင်ကိုဒီလိုရွေးလိုက်အဲ့ဆိုရင်ဒီမှာကြည့်ဒီကောင်ကဒီမှာ complete ပြီးသွားပြီဒီကောင် file size သေးတော့မြန်တယ်နော်အဲ့လိုမျိုးပို့တာဒီဘက်ကကောင်ကိုလည်းကျွန်တော်တို့ပြန်ပို့လိုက်ရဥပမာ topic pdf ဆိုတဲ့ကောင်လေးကိုဒီဘက်ကိုလုပ်ပြီးပြန်ဆွဲလာလိုက်ဒီမှာကြည့်ပြီးသွားပြီမြန်တယ်နော်အဲ့ဆိုရင်ဒီကောင်ကိုကျွန်တော်တို့ပြန်ပြီးတော့ဒီ file transfer လုပ်တဲ့ file အရွှေ့ပြောင်းလုပ်တဲ့အောင်ပြန်ပိတ်ပြီးတော့ဒါကိုပဲပြန်သုံးမယ် full screen ပြန်လုပ်လိုက်မယ်ဒီမှာကြည့်နော် communicate မှာကြည့်မယ်ဆိုလို့ရှိရင်လည်းဒီမှာ call file telephone ကိုကျွန်တော်တို့မသုံးဘူး internet call chat video အဲ့ဒါတွေလုပ်လို့ရတယ်ပြီးလို့ရှိရင် whiteboard အနေနဲ့လည်းသုံးလို့ရတယ်ဒီမှာဒီလိုမျိုး like ချစ်ပြီးတော့လည်းသုံးလို့ရတယ်နော်အဲ့လိုမျိုးလည်းကျွန်တော်တို့လုပ်လို့ရတယ်ကျွန်တော်ကတော့အရင်မသုံးဘူးဒါပေမဲ့ပြီးရင် close whiteboard အဲ့ဒါ whiteboard လို့ခေါ်တာကိုပြန်ပိတ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီကွန်ပျူတာကိုလှမ်းထိန်းနေမှာထိန်းလို့ရှိရင်ဒီကွန်ပျူတာမှာYouTube တို့ဘာလို့တွေအဲ့လိုမျိုးကျွန်တော်ကဗီဒီယိုတစ်ခုဝင်ကြည့်ရပဲလုပ်လို့ရတယ်လုပ်လို့ရှိရင်ဒါပေမဲ့အကောင့်ကိုကျွန်တော်လုပ်မယ်ဆိုလို့ရှိရင်ဒီအတန်တွေဘာတွေကိုလည်းကျွန်တော်ပိတ်လို့ရတယ်အခုကကျွန်တော်ဖွင့်ထားတယ်เนาะဒါပေမဲ့ကွန်ပျူတာရဲ့အတန်ကိုလည်းကျွန်တော်တွေပိတ်လို့ရတယ်เนาะပြီးဒီမှာတခြား action เนาะဒါတွေကိုပေါ့တစ်ချက်နောက်မှတစ်ချက်စမ်းကြည့်ပေါ့เนาะအဲ့တော့အဓိကကျွန်တော်ပြောချင်တာကအခုဒါကျွန်တော်ရဲ့ကွန်ပျူတာနော်ကျွန်တော်လှမ်းထိန်းနေတဲ့ကွန်ပျူတာကိုကျွန်တော်ပြတာโอเคအဲ့တော့ဒီကောင်ကိုကျွန်တော်သုံးမိပြီးပိတ်မယ်ဆိုလို့ရှိရင်ဘာလုပ်ကြလဲဆိုလို့ရှိရင်ဒီမှာအမားလေးရှိရတွေ့လားအဲ့ကောင်လေးကိုနှိပ်လိုက်ပြီးလို့ရှိရင်ပြီးသွားပြီအဲ့ဆိုရင်ကျွန်တော်ဟိုကွန်ပျူတာကနေပြီးတော့ထွက်လာပြီပြန်ပြီးထွက်လာကျွန်တော်ကွန်ပျူတာရှေ့ကိုပြန်ရောက်လာပြီเนาะအဲ့လိုမျိုးပြန်ပြီးတော့ထိန်းပြီးတော့ကျွန်တော်တွေသုံးလို့ရတယ်เนาะโอเคအဲ့တော့ကျွန်တော်တွေကအခုဒီမှာဒီကောင်ကိုဆိုလို့ရှိရင် email နဲ့ကျွန်တော်လှမ်းထိန်းတာဒီ ID ရော password ကိုကျွန်တော်တွေမထည့်လိုက်ဘူးမထည့်ပဲနဲ့ကျွန်တော်တို့အမြဲတမ်းသုံးနေကြကွန်ပျူတာကိုလှမ်းထိန်းတာအဲ့လိုလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ထားလဲဆိုရင်ကျွန်တော်ရဲ့ဒီကွန်ပျူတာပေါ့နော်ကျွန်တော်တို့ရဲ့ဘယ်လိုပြောမလဲလှမ်းထိန်းမဲ့ကွန်ပျူတာပေါ့လှမ်းထိန်းမဲ့ကွန်ပျူတာမှာဒီကောင်လေးကိုဖွင့်ထားတယ်ဒီအောက်ကဒီမှာအခုလောဆိုကျွန်တော်ပိတ်လိုက် okay disable လောက်တာနော်စစချင်းမှာဒီကောင်နှစ်ခုကအဲ့လိုမျိုးဒီလိုမျိုးလေးဖြစ်နေလိမ့်မယ်အဲ့နှစ်ခုကိုအမှန်ချစ်ထားလိုက်နော်ဒီကောင်ဒီအောက်ကကောင်ကကျတော့အဲ့ဒါနော် email နဲ့လှမ်းထိတ်မှုခွင့်ပြုပါသလားဆိုတဲ့ဟာကိုကျွန်တော်အမှန်ချစ်တာခွင့်ပြုပါရဲဆိုပြီးတော့ဖွင့်ထားတာနော်ပြီးရင်ဒီကောင်ကကျတော့ window ကျွန်တော်ကွန်ပျူတာပွင့်လိုက်တာနဲ့ဒီ TeamViewer စမလားဆိုပြီးတော့မေးတာကျွန်တော်ကကျတော့ဒါပါဖွင့်ထားတယ်စမယ်ဆိုပြီးတော့ကျွန်တော်လုပ်ထားတယ်နော်အဲ့တော့အခုဒီကျွန်တော်ရဲ့အခုဒါကြောင့်လက်ရှိကွန်ပျူတာမှာဒီနှစ်ခုလုံးဖွင့်ထားတဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့ဒီကွန်ပျူတာကိုလည်းတခြားကွန်ပျူတာကနေပြီးကျွန်တော် email နဲ့တကယ်လို့စာရင်လုပ်ထားရဲဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်ရဲ့ဒီလက်ရှိကျွန်တော်အခုအသုံးပြုနေတဲ့ကောင်ကိုလည်းလှမ်းပြီးတော့ထိန်းလို့ရတယ်အဲ့လိုမျိုးအပြန်အလှန်လှမ်းထိန်းလို့ရတယ်ဆိုပြီးတော့ပြောတာနော်โอเคအဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကတော့ဒီဟာပဲပေါ့နော်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်ဒီကောင်ကအရန်အကျိုးရှိတာဖြစ်တဲ့အတွက်ကြောင့်မို့အားလုံးပဲဒီကောင်ကိုကြည့်ပြီးတော့တခုအကျိုးရှိမယ်လို့မျှော်လင့်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်